တိုင်းပြည်အတွက်ပြန်လည်ဖွဲ့စည်းဖို့လိုနေပြီမို့လို့နိုင်ငံစီနီယာခေါင်းဆောင်ရာထူးတွေလက်ရမယ်ဆိုပြီးဇီလန်စကီကပြောပါတယ်။ယူကရိန်းသမ္မတဇီလန်စကီဟာအီတလီရုတ်တံတစ်ခုနဲ့ဖေဖော်ဝါရီလနေ့ကအင်တာဗျူးမှာသူ့အစိုးရအဖွဲ့အတွင်းသမဂစစ်ဘက်ဆိုင်ရာနိုင်ငံခေါင်းဆောင်ရာထူးတွေကိုအစားထိုးလဲလှယ်မှုတွေလုပ်ဖို့လိုနေပြီလို့ထုတ်ဖော်ပြောဆိုသွားပါတယ်။ သူအနေနဲ့တွေးတဲ့လောင်ဖို့လိုနေပြီလို့ဆိုပါတယ်။ယူကရိန်းစစ်တပ်ကြီးကဘိုဂျိုဂျီပယ်လာရီဆလုစနီကမနေ့ကရုရှားကိုတံပြန်တော်လှန်ရေးစစ်စင်ထွန်ရမှာအောင်မြင်မှုမရပဲရှေ့မတိုးနောက်မဆုတ်အနေထားနဲ့အချိန်ကြာမြင့်ခဲ့တယ်လို့ဒီအီကော်နိုမီအင်တာဗျူးမှာသမ္မတဇီလန်စကီကဖွင့်ပြသွားပါတယ်။ဒါကြောင့်သမ္မတအနေနဲ့သိပ်ပြီးတော့စိတ်ကျဉ်တဲ့မှုမရှိဘူးလို့ဆိုပါတယ်။ ယူကရိန်းဆိုရာအဖွဲ့နဲ့ယူကရိန်းစစ်တပ်တွေမှာတင်းမာမှုတွေမြင့်တက်လာပြီးနောက်ပြည်သူတွေရဲ့မေးခွန်းထုတ်မှုတွေရှိနေတာကြောင့်နိုင်ငံအဆင့်ထိတ်တန့်အစိုးရအဖွဲ့ဝင်တွေစစ်တပ်အကြီးအကဲတွေကရာထူးနေရာလဲလှယ်မှုကိုလောက်ရတော့မယ်လို့ဇီလန်စကီကပြောသွားပါတယ်။အီတလီ II မီဒီယာနဲ့အင်တာဗျူးမှာဇီလန်စကီကတူးချင်းစီအတွက်မဟုတ်ပဲတိုင်းပြည်ဦးဆောင်နိုင်မှုလားရအတွက်ဒီလိုစဉ်းစားမိတာပါ။ ကျွန်တော်တို့စစ်အောင်နိုင်ခြင်းရင်အားလုံးတူညီတဲ့ဥတီယာကိုသွားဖို့လိုပါတယ်။ရဲရင်မှုမရှိလို့မရဘူး။မှန်ကန်ပြီးအပြုတ်သဘောဆောင်တဲ့စွမ်းအားမျိုးရှိရပါမယ်။အနှုတ်သဘောဆောင်တာတွေရှိရင်အိမ်မှာထားခဲ့ပါ။အရှုံးပေးလို့လုံးဝမဖြစ်ဘူးလို့ပြောသွားပါတယ်။ယူကရိန်းစစ်ဘက်ကြီးကတယောက်ကိုဇီလန်စကီရဲ့သမ္မတရုံးကခေါ်ယူခဲ့ရမှာတခါတည်းထုတ်ပွဲခဲ့ပြီးအဲ့ဒီအကြီးကဲနေရာမှာဇလုစ
ဆိုထားပါတယ်။ဒါလုံးဝမဟုတ်ဘူးလို့ဖြေကြပါတယ်။ယူကရိန်းစစ်ဘက်တင်းထုတ်ပြန်ချက်အရတိုက်ပွဲကာလတွင်ရုရှားဘက်ကစစ်သည်38,500ကျော်သေဆုံးထဏ်ရကြောင်းတင်ကားစီးရေ6,300ကျော်ပျက်စီးကြောင်းတန်ကြက်ကစီးရေ11,800ကျော်ပျက်စီးကြောင်းလက်နက်ကြီးစင်9,195ခုဆွဲဆုံတုံးပစ်စင်984ခုလေကြောင်းရကားကွယ်စနစ်6,63ခုစစ်လျင်332စင်းနဲ့ရဟယင်324စီးဒရုန်း9,100ခရုစတုံးကြီး1,846စင်းသင်္ဘော23စီးရင်ကိုသင်္ဘောတစ်စင်းတိုက်ပို့ဆောင်ရေး12,230စီးဖြတ်စည်းနိုင်တယ်လို့ထုတ်ပြန်ထားပါတယ်။ယူကရိန်းဘက်ကအဲ့ဒီလိုထုတ်ပြန်တာနဲ့ပတ်သက်ပြီးရုရှားဘက်ကတော့မဟုတ်ဘူးလို့ညင်းဆိုခဲ့ပါတယ်။ရုရှားဘက်ကတော့ယူကရိန်းကိုတိုက်နေတဲ့ကာလတခြားမှာကျွန်တော်တို့ဒီလောက်ထိတော့မှအင်အားမတုံးခဲ့ပါဘူး။အဲ့ဒီစီးရင်တွေဟာယူကရိန်းကတမင်သက်သက်ပိုတင်ထားတာပါလို့ပြောပါတယ်။လက်ရှိချိန်မှာ American စစ်ဌာနချုပ်ရဲ့ Boeing နဲ့ SAP ကုမ္ပဏီကိုထုတ်လုပ်ခိုင်းတဲ့ရုရှားနိုင်ငံတွင်ပိုင်းနဲ့ထိပိုမိုထိရောက်စွာပြစ်ခတ်နိုင်စွမ်းရှိတဲ့မိုင်းတရားဘုံကျဲတုံးကြီး ADCMS တွေယူကရိန်းကိုအမြောက်များစတင်ပို့ပေးနေပြီးဥရောပသမဂ္ဂဖွဲ့ဝင်နိုင်ငံအားလုံးကလည်းယူကရိန်းအတွက်ဒေါ်လာ42ဘီလီယံထောက်ပံ့ပေးမယ့်စီစဉ်ကိုတညီတညွတ်ထဲထောက်ခံလက်မှတ်ထိုးပါတယ်ဒီငွေတွေဟာဥရောပနိုင်ငံတွေကရုရှားဘုံဘက်နဲ့ပတ်သက်ပြီးတင်းစီထားတဲ့အခွန်နဲ့အမျက်စုံတွေကလည်းယူကရိန်းအတွက်ပေးအပ်တာဖြစ်ပါတယ်